ဒီမှာရှိတဲ့ညီကောင်မောင်ရိုင်းနဲ့အတူတကပြန်လဲပြီးတော့ဖျားရှင်ထံကိုဝတ်ပြုရတယ်ဖျားရှင်ရဲ့မိမ္မာထားတဲ့စကားတွေကိုပြန်လဲပြီးတော့စဉ်းစားရတဲ့အတွက်ကြောင့်ဖျားရှင်ကျွန်တော်တို့ချီးမွမ်းတယ်ကျွန်တော်တို့ခဏလေးဆုတောင်းရအောင်ဖျားသခင်ကျွန်တော်တို့ဒူးစီနဲ့ဒူးရှိတော်မူပါဒီတပတ်မှာလဲကျွန်တော်တို့ဒူးစီကိုပြန်လဲပြီးတော့ဒီနေရာကိုပို့ဆောင်တဲ့ဖျားရှင်နဲ့မိသားရဖွင့်
တတမှာကောင်းမွန်စွာအသုံးပြုနိုင်ရသောခွင့်ကိုပေးသနာတော်မူပါဖဖျားသခင်ထိုသူအရာဒီကိုကောင်းမွန်စွာအသုံးပြုခြင်းအဖြစ်ဖဖျားရှင်ရဲ့အလိုတော်နဲ့အညီတဲ့အသက်တာအတိုင်းဆက်လက်ရှောင်လှမ်းနိုင်ရသောခွင့်ပေးတော်မူပါမည်အကြောင်းတပါးဤသောသခင်ခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါ၏အာမင်ဆိုတော့ကျွန်တော်တို့ဒီနေ့ဘာအကြောင်းနဲ့ပတ်သက်ပြီးတော့စဉ်းစားကြမလဲဆိုတဲ့အခါမှာကောင်းကြီးမင်္ဂလာ no blessing ကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနည်းငယ်စဉ်းစားကြရအောင်ဆိုတော့ကောင်းကြီးမင်္ဂလာလို့ပြောလိုက်တဲ့အခါမှာဒီစကလုံးကိုကျွန်တော်တို့တော့တအား familiar ဖြစ်တယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့ငယ်ငယ်တည်းကမိဘကဘာပြောလဲ။ဟိုဟာလိုခြင်းဖခင်ရှင်ဆုတောင်းဖခင်ရှင်ပေးလိမ့်မယ်။ကောင်းကြီးမင်္ဂလာเนาะကျွန်တော်တို့ Sunday School တက်တော့လဲဒီတိုင်းပဲเนาะကောင်းကြီးမင်္ဂလာအမျိုးမျိုးတောင်းတဲ့အမျိုးမျိုးစဉ်းစားတဲ့အမျိုးမျိုး blessing တွေပေါ့လေကျွန်တော်တို့မျှော်လင့်တောင်းတတယ်။အသက်အရွယ်ရလာတဲ့အခါကျတော့လဲเนาะ college ရောက်တယ်college ရောက်တဲ့ခါမှာလဲเนาะကောင်းကြီးမင်္ဂလာတွေအမျိုးမျိုးတောင်းခံတဲ့အမျိုးမျိုးလုပ်တယ်ဒါပေမဲ့ college ရောက်တဲ့ခါကျတော့နည်းနည်းလေးစဉ်းစားလာပြီเนาะငယ်ငယ်တုန်းကတော့တောင်းတယ်ရရင်ပျော်တယ်မရရင်လည်းမေ့သွားခဏကြာရင်နောက်တစ်မျိုးထပ်စဉ်းစားတယ်နောက်တစ်မျိုးထပ်တောင်းတယ်เนาะ college အရွယ်တောင်းလာတဲ့ခါကျတော့စဉ်းစားလာပြီငါငယ်ငယ်တုန်းကတောင်းလာတာတွေအများကြီးရှိတယ်ဟိုတစ်ခုပဲရတယ်10ခုကမရဘူးဘာဖြစ်တာလဲเนาะနည်းနည်းလေးစပြီးတော့စဉ်းစားလာပြီဆယ်တန်းရောက်တော့လဲเนาะဒီမှာဆိုရင်တော့အများအပြားဗမာပြည်ဆိုတော့ဆယ်တန်းဥပမာပြည်ထုံးစံနေပဲကျွန်တော်တို့ဆက်ပြောမယ်ဆိုတော့ဆယ်တန်းရောက်တော့လဲဘာဖြစ်လဲဆူတောင်းနေဟိုဘာသာ study လုပ်ချင်နေဟိုကဆရာဝန်ကြီးဖြစ်ချင်နေကျောင်းဆရာကြီးဖြစ်ချင်နေเนาะကိုကတောင်းနေဖြစ်တော့ဘာဖြစ်လဲကိုဘေးကတငယ်ချင်းရဖြစ်သွားတယ်ကိုကမဖြစ်ဘူးเนาะတခြားလိုင်းရောက်သွားတယ်တခြားဒီလိုနေပဲနှစ်သိမ့်လိုက်ရတဲ့အခါလေးတွေများလာတယ်ဆိုတဲ့အခါကျတော့เนาะတဖြည်းဖြည်းနဲ့ကောင်းကြီးမင်္ဂလာဆိုတဲ့စကားလုံးနည်းနည်းလေးတန်တရားစပြီးပေါ်လာပြန်ပြီ။တော့ကောင်းကြီးမင်္ဂလာဟုတ်တယ်တောင်းတော့တောင်းတယ်ဒါပေမဲ့မတောင်းတဲ့လူရတယ်။မရဘူးလို့ထင်တဲ့လူတွေကောင်းကြီးတွေရရသွားတယ်။ကိုကတော့ဘာဖြစ်လဲဒီလိုဒီမြဲဒီတိုင်းပဲဆက်ပြီးတော့အသက်ရှင်နေရတယ်ဆိုတော့တွေ့လာတဲ့ခါကျတော့ကောင်းကြီးမင်္ဂလာနဲ့ပတ်သက်လို့ကိုကနဲ့တော်တော်ကိုတန်တရားဖြစ်လာတဲ့အပိုင်းနဲ့အများကြီးရှိတယ်။ဆိုတော့ကျွန်တော်တို့စဉ်းစားကြည့်အောင်နော်ကျွန်တော်တို့ဖះရှင်ကိုးကွယ်တဲ့ဖះရှင်ဟာအရာရာတိုင်းကိုပိုင်ဆိုင်တယ်အကောင်းနဲ့အကုံရှိတယ်သူအကုံလုံးနိုင်တယ်အဲ့ဒီလိုဖះရှင်ကိုကျွန်တော်တို့ကကောင်းကြီးမင်္ဂလာတောင်းခံတဲ့အခါမှာတော့ကျွန်တော်တို့တောင်းတဲ့အရာတွေကအချိန်တော်တော်များများမှာတိတ်တိတ်လေးတွေပါတော့တိတ်အကြီးကြီးတွေကျွန်တော်တို့တိတ်တောင်းတဲ့အရာမရှိဘူးဒါပေမဲ့အဲ့ဒီတိတ်တိတ်လေးတောင်မှဘာဖြစ်လဲမရတဲ့အခါတွေကပိုများတယ်ရတဲ့အခါတွေကနည်းတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒါဘလို့ဖြစ်တာလဲဆိုတော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စဉ်းစားကြမှာဖြစ်တယ်ဆိုတော့အပိုင်း၃ပိုင်းကိုကျွန်တော်စဉ်းစားမယ်ပထမတစ်ခုကเนาะဥပမာအဖြစ်ကျွန်တော်တို့မြန်မာနိုင်ငံအောက်မှာเนาะကြောင်မြတ်ယတနာတွေအများကြီးရှိတယ်ရေနံတွေအများကြီးရှိတယ်เนาะကျွန်တော်တို့လည်းအဲ့လိုပဲကြားတယ်မိဘတွေလည်းကြားတယ်အဖိုးအဖွားတွေတော့လည်းကြားတယ်ဒါပေမဲ့အဲ့ရေနံတွေတူးပြီးရောင်းပြီးတော့ကျွန်တော်တို့ဘယ်သူမှမချမ်းသာခဲ့ဘူးအဲ့ဒီကြောက်တယ်ရောင်းပြီးတော့လည်းကျွန်တော်တို့ဘယ်သူမှเนาะအကျိုးမြတ်တည်းမရခဲ့ဘူးရှိတယ်လို့တော့သူများတွေပြောတယ်ရှိတယ်လို့လည်းထင်တယ်ဒါပေမဲ့ဘာဖြစ်လဲအကျိုးကျေးဇူးမရှိဘူးဒီလိုပဲကောင်းကြီးမင်္ဂလာပါလေဖះရှင်ကကျွန်တော်တို့ကိုပေးထားပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီအရာကိုမရမယူမချင်းเนาะရေနံဘလောက်ပဲတွင်းအ낵ထဲမှာဘလောက်ပဲများများဂါလန်ပေါင်းရှိနေပါစေမတူးသွေးရတော့ဘာဖြစ်လဲအဲ့ဒီရေနံကကိုယ့်ရေနံမဟုတ်ဘူးကိုယ့်ရေနံမဟုတ်တဲ့အတွက်ကြောင့်ဘာဖြစ်လဲကိုယ်ရောင်းစားပြီးတော့အဲ့ဒီကပတ်စံရမှာမဟုတ်ဘူးဒီလိုပဲကျွန်တော်တို့သိရမယ်ဆိုတော့ပထမတစ်ခုကျွန်တော်ဖော်ပြခြင်းလဲဆိုတဲ့အခါမှာ source of blessing ဒီကောင်းကြီးမင်္ဂလာတွေကိုယ်စီရောက်လာအောင်เนาะစံစာထဲမှာဘယ်လိုဖော်ပြထားသလဲရှိတယ်မှန်တော့သိတယ်ဒီဟာကိုကိုယ်ဘယ်လိုယူရမလဲဒါပထမတစ်ပိုင်းကျွန်တော်တို့စဉ်းစားမယ်ဒုတိယတစ်ပိုင်းကျတော့မှန်ပါတယ်เนาะကျွန်တော်တို့တွေတချို့တွေတိတ်တော်တယ်ယူတော့ကောင်းကြီးမင်္ဂလာတွေကိုအမျိုးမျိုးနှီးနဲ့เนาะကောင်းတဲ့နီးနဲ့ယူတဲ့အခါလေးရှိတယ်မကောင်းတဲ့နီးရလည်းတစ်ခါတစ်ခါယူတဲ့အခါလေးလည်းရှိတယ်ဒါပေမဲ့ဘာဖြစ်လဲအဲ့ဒီကောင်းကြီးမင်္ဂလာကိုယ့်စီမှာကြာကြာမနေဘူးပြန်ပြန်မြန်မြန်ပြီးတော့ဟိုကနေထွက်သွားလိုက်ဒီကနေထွက်သွားလိုက်ဆိုတော့မ
Nhìn lại đã vậy xí đấy, khi nào lấy giá lại từ lâu lâu feel phía lại đã vậy xí đấy, bây giờ xíu xíu biến bây giờ thất toả biến rồi. Nào thì ní chả rồi bà phía này, cô hà rồi chú sa bây giờ ai cao như mình là lâu nì đấy, cô bị na lừa, bà má mình lâu bên này ai cao như mình là, cứ bị cứ tua về nhà hoài đấy, cô ăn mấy giá lại bự, nó, tụi mày ai nào nè, chỉ qua chỗ trái toả đấy, tụi mày khai lấy lấy má đấy, đi nhà đi trái đấy, cô khai lấy được cô suy trong bên này làm mua cái đấy à, cứ chỉ bà phía này. Thì lô vết tố vết lê lê tố vết lê lê nè em hà vết xin đi đi bà mà lê nó bió lùm mì à bù bà mà lê à gô lùm mì à bù ấy lùm như lê đi xô rô chết đẹp khả mà nó bê yà đi chào thì cao như mình là chẳng thoát tỏa tới lê đà mà mô yên bê yà đi chào cho nó rô yà tên nè cao như mình là mì à lê xô rê à bà ngủ tù tì à rà bà nè cho nó rô xin ra mê tà tì à rà bà nè bố yê chì đê bà yà xin cho nó rô gô bà chào cao như mình là bê lê xô rê tà tì à rà bà nè ấy à bà nè tôi mai ngủ cho nó rước sinh ra già mập chết đấy. Sau đó, bắt đầu mà được bài source of blessing cho nó rước đi cao như mình là đi cho nó rước thằng cho nó rước mi đa du thằng cho nó rước tiền đồ cho nó rước năng ngủ giáo phụ trợ. Bắt đầu mà ở trong cho nó rước tiền mà rồi. À, xin nhà cô Ovarasa khai nhị tế khai nghệ sắc khôn này. Xin nhà cô Ovarasa khai nhị tế khai nghệ sắc khôn này. Nhị cô rước luyện mi du trang này. Cao nhã sông liên đó su chế du sĩ tâm hạ đồ đi. A lên đôi a ba chan doga tay out deep chiwe a tay yaka lai to ba di yue yor tay yin chim machine down legion yin a shin kin lo domi a sink kin lo tomu yi so ra chin a ro kao ni meng lari ma kao mi a son len do kao ni meng la piashin ziga lari chin a ro mi mang nga mong wu de kajaro no yu yari a mu mu shi de nó dối à miu miu lại cho nó rồi tao không nhả đấy nó tiếp bên ngồi dồn này lưu ra lại tiếp bên miam miam tí bộ nó bên này ngồi dồn này lưu ra lại bên này anh đi rồi ngã đi miam miam mua đi rồi miam miam phan lôi hà bộ sau đó cao miết sông lên đó Jesus đó đôi thì lên à phát thanh nó ra lại cho nó rồi bắt mắt khu tiệm mà cho nó rồi gì cô lại cao nhi mình là đấy ha cao nhất sông lên này cao nhất mình là của bé phía à phía đấy xong rồi chúng nó đi cho nó rồi à lưu đá phía đấy trong tách đi mà cô ở đó cao này trên này nhà của cô tao này khai đi mía xí đấy cô đây cao sông trên này trên này nhà đấy cô nhà tao này khai đi mía xí đấy đá về mấy bà phía đấy anh đi cô à cao sông trên này lô trên này nhà ha phía xin à đi đấy à cao sông phía trên mà phía mày à tiền đồ sông phía trên mà phía mày ai lo mà phết đẻ khám à, cao sông cô đẻ mà phết đẻ khám à, sông lên mu mà phết xem à, nhà phết đẻ khám à, bà phi lệ, phía xin à, cô bê lô bê đào đào, bê lao bê đào đào, bê lao bê à sao sao sao, tụi mày bê u, bà phi lô lệ, tu gì cả là để nhà đi à, cao miệt sông lên đó, nhà đi ta cho nó được phết đẻ, anh ta cho nhị cô mang mai này đấy, phía xin cô sút đào này khám à, nó, cô đào này nhà mà nhà yên, phía xin cô bố bị đó chìm mua mà, bà phi lô lệ suy. Ở đây là ha, cô tuổi mà cao này là phía trên tuổi trăng, cô mi đa số tuổi mà cao này là phía trên tuổi trăng, cô tiền nào tuổi mà cao này là phía trên tuổi trăng, phía xin mà bị là phía trên, nó, cho nên nó nghề về bài nào rồi bài phía này, số tao này mà nhảy mà chơi nào bu, mà nhảy rồi bài phía này, xa xa này, phía hậu mà biểu, nó, cái gì để bị bị đó số tao này, tại vì mẹ tới chỉ là để khai trả phía trên, tỷ là lấy số để cầm mà, cô cao này giá này ha bài phía này, cô tuổi mi này mà, cao mà phía sau bu. Ta khá đi em mà, cô giá đấy giá chồng mà phải lấy, cô chắc tân nào để tiền đi lại, mi hai xí đấy, cô ở lại tao bị phải giá lại ta khá cô tân nào lúc bị lại đấy giá lì lì rồi ta khá xí đấy, nó, tu sĩ là ra trời rồi mi ra cao mi sang lên này, ta bị mất ta khá cô ấy, nó, ở đi ta lại tân nào vậy, ta lao động sa sao này ra, tu mà lại phải cái sa lao đi, nên nên lì rồi tu bị bị mi sang lại mà tu tao này giá lì đấy, ấy lúc bị đấy khá lì đấy xí. Ở đây nhà cô tuổi cao sông hậu đấy khai trả bài phi lệ cô lại thề lại nhà cô chắc tân nào sao vậy chắc tân nào mà sao lại cho nó ruồi sinh nhật luôn đấy mà sao lại nhìn thấy mồm xiu hậu đấy giá rồi giá gì đấy nhìn thấy mồm xiu hồ lô lô anh cao mà hồ lô lô anh cao mà đi lô lô anh cao mà hồ lô sẽ bị bể lại anh cao mà hồ lô lại yêu mà yêu bám mà ở đây luôn như lề bò đi chắc tân nào đi sao vậy đó xí lại nhà đi phi lệ thằng xem cho nó ruồi quá đấy đâu mà chú tư phiền nó cái gì à tiền nào tuổi phía phía anh nào zoom đi đâu tuổi phía phía à cái gì đấy số tao nhớ được của tao này khám mà mày nhà bố xem bà phía này cho nó rút đi bà đi ở nhà bà phía này cho nó rút tuổi à cao zoom mà hậu đấy tuổi cháu phía xem mà bây giờ phía đấy ấy lo chuyện niệm như mà phía xem có bố bây giờ chim mà
对呀，就那说，格巴乌家嘛，阿边张起来的看嘛，把撇嘞。撇下先都不要嘞。格巴乌家三年，年嘛，格巴乌家三年年嘛。刘苗子撇些没？我高你背月，等于那么个几面些米。等你高你看下到都撇了米。等我高你背到都过，我高你背米。对了，喏，阿边喊我高你背嘞，都那拉比着。 สัตว์ตัวเนี่ยตู้น้ำมาสีเดือดเลยอ่ะพี่เลยอาบราฮัมนี่จะเส้นพยาเสียงเกาหลีเมืองลาวูขยันเลยสุราอุดรยาเลยสุราจันนโรบอกแต่ดามาแม่มาเลยพยาเสียงอะไรดีกับพี่เลยนับนี่เดียวหรอพี่เลยพยาเสียงเกาหลีเป็นอะไรลูเรนเนี่ยจันนโรบสัตว์ตัวมุสีอ่ะอันนี้ลูกสัตว์ตัวมุสีเดียกมาพยาเสียงอันนี้ดูเรียพี่เลยจันนโรบเกาหลีเป็นอะไรอุดรยาเลยคุณอาบอกเลยนะจันนโรบดี program life chat ส่วนไหนเดียวจะจำเอ็มอาร์จีลูไม่เอาละแม่มาเรจีลูยาเลยทำไมไม่พับไปเลยเอ็มอาร์กูเตียวไปสิเลยพยาเสียงเกาหลีเป็นอะไรลูเรียบมาสิเนี่ยเลยเต้นอะไรดีเรียมาสิเนี่ยเลยพามาลูกสยามลูบพามาเราต้องสยามลูพยาจังลาบิโรอะไรลูเนี่ยฮานี่เกาหลีเมืองลาวาลูเปล่าอะไรด้านเนี่ยพับไปเลยตัวเอ็มเกาหลีเมืองลาโกกูจะยกเด็กขาดมีอาชีพเลยถ้าจำมีอาชีพจีเลยพยาเสียง ก้าวหนีไปเรื่อยๆพยายามเสียงอุตส่าห์เรื่อยๆจนเราว่าเสียงยังไม่ได้หายอะไรลูเรียอาเปียนมาไปเลยจนเรารู้ว่าบัวแต่ดามีดาจูแต่ดาวเลยไปไปเลยก้าวหนีเมืองละพิเศษเลยสุราวจนเราดูอย่างนั้นแต่ที่นี่เนี่ยก้าวหนีเมืองละชิโอเป็นนี่เนี่ยพยายามเปลี่ยนสิ่งเลยสุราคามาพยายามเนาะ ตู้เปิดท่าเรื่องเกาหลีกูจันนโรบลูต้องพิวเนี่ยเดเลสุรากูมีเรื่องจีนเนี่ยพยาเสงเปิดท่าเรื่องเกาหลีกูจันนโรสักต้องพิวเรื่องเนี่ยเดียร์เนี่ยบ้าไปเลยตู้ฮะมีเอามีอาจารย์ดอกเกาหลีเมืองลาดีกูจันนโรบัวแต่ท่าเรื่องเสพีโรเปิดเราด้วยเลยกบ่าวเจียงขังเงี้ยขังยินเสียเช่าขังเงี้ยเส้นเนี่ยกบ่าวเจียงขังยินเสียเช่าขังเงี้ยเส้นเนี่ยมาบาดด้วยเลยสุรากามา ทบีนั้นอีสต์ที่มิวสิกก็มิวสิกก็เจอยู่แต่เนี่ยเช่นด้วยอาซาเตียดอตีนั่งอยู่ยาเลยเนาะอีสต์ก็อะไรปีมาตัวบิดอพยาเสียงตัวลุลุไปไล่ดามบุตัวมิวสิกเจออะไรเจออะไรมิวสิกก็บาปเลยพยาเสียงอาซาเตียว่ามีอะไรจันนโรบอกแต่ดามาพยาเสียงปีท่าเรื่องเกาหลีเมืองลาดีมีอะไรสิ อันนี้ไม่ใช่เรามาเน้นๆเลยสิเลยยาดีเลยอันนี้สิเน้นๆเลยก็กูก็ใส่ผู้รู้เลยพี่น้ามาสิเรื่อยๆก็ใส่ยาไหมจันนโรบเนี่ยมาไต้หวันก็ใส่ยาไหมพี่อาเซียนเนี่ยมันตีเลยตุเรียไต้หวันก็อันนี้มิวสิกก็ใส่ไปรู้ใส่ยาบาเบสิสิเน้นๆไว้สิสิยาเลยใส่บาบาเพี้ยเลยพี่อาอีเจก็พี่อาเซียนอ่ะใส่ตียาบัวมีอะไรแต่จังจันนโรบ เนาะตะขาดยามาก็ว่าเราสินใจเลยอ๋อลากาเลยมะกามูลากาเก่าเนี่ยลูเรสลูบาเซอันลูกเก่าเนี่ยลูเรสลูบาเซสุบิโรกัวบาเฟเลยเจ้าเนี่ยมาตอนนี้เรียกใครมีอาชีพเลยกูเย่เนาะกูจะยันนี่จะเส้นเป้าพลาเม่เจสุโรฮะกูจะมาเป็นลับสีตะเลนเนี่ยพามามาใส่มือบาเฟลูเลยพยายามเสียนตัวบาดีตาตัวบาเซนายเนี่ยดูเพี้ยเลย ก็จะมาสีเรียกูใส่ไล่ด้านในเดียร์เนี่ยเป็นเหล้าเป็นเนี่ยเนี่ยสินาจีซาเตียตัวนั้นเนี่ยสามหมู่เนาะจันนโรดีกูอินเวสต์ลงในโลกายมาเป็นรูปมาอินเวสต์ลงมีเอาซาเตียกว่าทำไมไม่บาเฟเลยพยาเสียเป็นเหล้าเบเทเทเทไรบ้าซาเตียกว่ามีอะไรไหมแต่จังจันนโรดีกูอินเวสต์ลงจันนโรดีมาสีเรียกูอินเวสต์ลงกูกว่ามีอะไรไหมบาโลอัมเลยสีเรียกูอินเวสต์ลงกูซาบิโรไซบ้า ซาบิโรโตมาพยาเสียงด้วยสักกะบะอันนี้ลูกสักกะลาระเนี่ยมีอะไรบ้างเพื่อนเลยเขาหนีเมืองลาจะพี่ไปปวาลามาพี่เลยก็มาพยาเสียงปีท่าเรื่องเขาหนีเมืองลาก็สู้ท้าวิโรฮูลูเล่มาเปียดีลูเล่มาเปียฮูลูตีตัวมาเลยจ้าฮูลูโอเปียเลยมาเลยเจ้าเดือดส่วนมาพี่เลยอันนี้อยากจะพี่ไปเนี่ยช่อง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 มามาดีใจหนาวมันเหนียวเนาะกูอ่ะใจหนาวมันดีใจมันเหนียวช่องมาเลยอันนี้เราไม่พี่เชื่อมือส่วนมาเพื่อนเลยโคตรมาชีเรื่องเขาหนีเมืองลาก็เป
မှာဖြစ်တယ်နောက်တစ်ခုကတော့ကောင်းကြီးမင်္ဂလာရခြင်းကျွန်တော်တို့ဆယ်ဖို့တဖို့
အများကြီးအရေးကြီးတယ်ဆယ်ဘုတ်တဖို့ကျွန်တော်တို့အများဖြင့်တွေ့တာဓမ္မဟောင်းမှာတွေ့တဲ့အကြောင်းဒါဓမ္မဟောင်းနဲ့ပဲဆိုင်တယ်တော့ဓမ္မတဲ့အရေးမကြီးပါဘူးလို့ကျွန်တော်တို့ထင်ကြတယ်ဆယ်ဘုတ်တဖို့ရဲ့ principle ကเนาะဖျားကိုကျွန်တော်တို့ရတဲ့ပတ်စံတဲ့ကဆယ်ဘုတ်တဖို့ကိုကပေးတော့မှာပဲအတင်းတော်ကလှုပ်ရှားနိုင်မလို့ထင်တယ်ကျွန်တော်တို့ဖျားရှင်ပါပဲလေအကောင်လုံးပိုင်နဲ့ဖျားရှင်ဖြစ်တယ်ကျွန်တော်တို့ပေးမပေးဘဲ तू नी ने शाबी रो पे लो यारे तो बांग लो यारे चनो रो पे मार बेले तू सामे प्याम होगू धामी में सेबो तो पु आपने तू भाजी नी ले चुरे कमा तू पे ठारे चनो रो उसी ओ पे ठारे काउनी में गा रे हो सेबो तो पु को चनो रो ठेंदे ही नहीं ला चुरा तू ची नी आप जे अरे यागो तू को चनो रो ठेंदे मी रो तू जी को प्याम मी रो पे नहीं ला चुरा तू ची नी आप जे सेबो तो पु आ नो ကျွန်တော်တို့လူမှာဖျားတုံးရတဲ့အဲ့ဒီလိုမျိုးမဟုတ်ဘူးဆိုတဲ့အခါကျတော့စဉ်းစားကြည့်ပါသူပေးထားတဲ့เนาะဥပမာအဖြစ်1000မှာ100เนาะအဲ့ဒီ100ကိုမှကိုမတုံးမထိန်သိမ်းနိုင်ဘူးဆိုရင်ဖျားရှင်ဘယ်လိုလုပ်ထပ်ပေးမလဲအဲ့ထပ်ပို့ပြီးတော့ပေးရင်ပါဖြစ်လဲပို့ဆိုးလာမယ်ကျွန်တော်တို့တာမန်အဖြစ်ထင်တာကောင်းကြီးမင်္ဂလာဆိုတာအမြဲတမ်းကောင်းတယ်လို့ထင်တယ် เนาะก้าวนี้มิงลาอ๋อมะทิ้งตั้งได้ยังบาเพิ่นแหละไอ้ก้าวนี้มิงลาอ๋อจนเราด้วยมีตาสุด้วยตีนอด้วยปัจฉิสิยาดิแหละอะญาจิขึ้นไหนในอาคาดิสิแหละผิดแค่ในอาคาดิแหละอะญาจิสิแหละถ้าจังจนเราอ่ะอแยยันตริถามะถ้าจังญีกุมารมาริเซโบตะพุหลุเวเนาะโกเป้มาพยาနိုင်ငံတော်ด้วยต้องอ่ะแม้ใส่แน่ไม่หลุแหละบะโลใส่แน่หลุอ่ะแม้เลยสุดคําพยาရှင်เป้ท้าได้ก้าวนี้มิงลาอ้าลงแน่มาเซโบตะบงโกเนาะพยาရှင်อ่ะโกโกปงอปงโก 90ตัวตูบ่มาบ่เปียวตูจี้နေတာဒီ7ဘုံတဘုံလေးကိုကိုထိန်းနိုင်လားဆိုတော့သူကြည့်နေတယ်အဲ့ဒီတဘုံကိုထိန်းနိုင်တာနဲ့အမျှပါဖြစ်လဲကိုကဘုရားရှင်ကိုပြတာဘုရားရှင်ပေးထားတဲ့ကောင်းကြီးမင်္ဂလာအများကြီးတဲမှာဒီ7ဘုံတဘုံကိုဒီမှာ save လုပ်နိုင်တယ်ကောင်းကောင်းကိုထိန်းသိမ်းနိုင်တယ်ထိန်းသိမ်းပြီးတဲ့အခါမှာဒီမှာဘုရားရှင်အတင်းတော်မှာကိုလာပြီးတော့ပြန်ပြီးတော့ပေးနိုင်တယ်ဆိုရဟာဘာဖြစ်လဲဘုရားရှင်ကိုတက်တည်ပြခြင်းဖြစ်တယ်ဒါကြောင့်7ဘုံတဘုံကိုပေးတဲ့အခါမှာတိပါ เนาะกกกูกูกงอยู่บากงอยู่ลุอยากเอาเนี่ยกูบาเพิ่นแหละเสบุตะพุกูถิ้นใต้มากูถิ้นใต้နိုင်เลยเลยพระญาติตีลาไปอ๋อตู้ตะถองไปดาตะถองไปดาตะหยาวกางๆถิ้นใต้နိုင်เนี่ยปูပြီးတော့ไปมั้ยปูပြီးတော့ไปมั้ยส่วนบาเพิ่นแหละปูပြီးတော့ถิ้นใต้နိုင်เนี่ยตะถองไปတော့บาเพิ่นแหละกูตะหยาวถิ้นใต้နိုင်เนี่ยกูสิมากูอย่ายะเลยพระญาติตะตองไปปีตะตองไปได้คําบาเพิ่นแหละพระญาติโกเสบุตะพุตะถองเปลี่ยนไปเด้กูสิมา 고라운ောင်းကျန်တယ်เนาะအစောပိုင်းကကိုးရပဲကျန်တယ်အခုကိုးရောင်းကျန်တယ်ကိုလက်ထဲမှာဟိုလူအနေနဲ့စဉ်းစားကြည့်တာပါလေဒါပေမဲ့အဲ့လိုစဉ်းစားလို့မကောင်းပါဘူးเนาะဖျားရှင်ကိုမြန်မြန်ပေးရလို့ကိုဆယ်ဘုတ်တဖုမြန်မြန်ပေးမယ်လို့အဲ့လိုစဉ်းစားလို့တော့မကောင်းဘူးဒါပေမဲ့ကျွန်တော်တို့သိစေချင်တာเนาะကိုယ့်ရဲ့ဖျားရှင်ပေးထားတဲ့ကောင်းကြီးမင်္ဂလာအားလုံးကိုကိုဘယ်လိုထိန်းသိမ်းနိုင်လဲ
Tu pita re kau ni menglagu tu ten ten dapala tu kau ngamu mu ten dapala tu tua ten ni niago tu pita pala biro ayo ti re kama apa file po biro pima apa file po apa file pile ko tu ti re di tadmiya tu enengano tu po pile po sakale po piamiro piasin tanau piamiro jauh lali file dah jamu ni ko manwar ini sebut punya betalu no. ตัดติสิบาเซบอดพุเส้นซาไลน์เนาะคุมาปะสันตยายาได้หลูด้วยตะเซยอ่ะเจ้าเสียก้าวเนาะเซบอดพุเนาะไอ้ก็มาโกเซยไว้จันโนไอ้นี่โกเซยเนี่ยบลูแต่เสียมเลยตะตองยาได้หลูด้วยก็บาเพิ่นแหละตะทองอ่ะตะทองอ่ะติบิรอเจ้าเสียมก้าวเนาะบาเพิ่นตุสิมาคุเซนโกรังรังสิเนี่ยสรอกอะห่าเปียวป่ะเนาะบ่ามาไม่จอกบาเนี่ยสรอกจันโนรู้บา อแมรออุตส่าห์เนาะตะชาไกลขนาดนี่มาบลาอุทิลงเลยสุดแล้วคํามาตรุอ่ะเซวุตะพุเราไม่หลูเซวุตะพุหลูเลยเซวุตะพุบลูลงหลูเลยสุดแล้วคํามาจนเราเป้แช่ยายแบงค์ดราฟต์เนี่ยตะคาเด้20%อ่ะตะชาก่องเนี่ยဝင်ตัวเลยที่เราไม่ทีอะไรก่องอะไรก่องอ่ะเบลตัวเลยเช็คกูตั้นตัวเลยถ้าจนเรายงจีดูเรื่อยๆเลุ่นนี่แหละเช็คส่งบ่ฮู้ไม่ยงจีเด้เนาะตะชาเช็คใส่มาไอ้ลาอุทิกูจนเราลงนี่แหละจนเรายงจีดูเรื่อยๆไอ้แท้ปูไปแล้วล
ဒါကြောင့်စမ်းကြည့်ပါလွယ်တယ်เนาะကိုယ့်အကောင့်ထဲအကုန်ပတ်စံရောက်လာရင်เนาะအဲ့ဒီတစ်တန်းပတ်စံပြန်ထောက်ရတဲ့နည်းနည်းခက်တယ်။ဒါဆိုစရင်တက်ချလာရင်အဲ့တစ်ဆယ်ကထချင်မှကြံ့ညမှကြံ့မယ်။ဒါပေမဲ့အဲ့လိုမျိုးဆယ်ဘုံတစ်ဖို့တကယ်ကိုပရိုတက်လုပ်ချင်တယ်ဆိုရင်เนาะကျွန်တော်တို့အလုပ်ကိုပြောလိုက်ပါ။ဆယ်ဘုံတစ်ဘုံကဒီအကောင့်ထဲကိုတန်းသွားမယ်။နောက်ကိုယ့်ဘ
sin twet bian pe me di phe akao ma be lou me sa pi lo lou chi ba lou le le ko twet la le le phit me ko akao ba do ma minus ma thot twa u ko chan mye sin sa hai no ha dukkha be 1000 naw pe lai ya ma 2000 naw pe lai ya ma 3000 naw pe lai ya ma da ba me ko de ge sa pi lo lou yin a ri akao nae ma ko ye personal 3 mo akao nae pasan a mye dan shi ne de pasan shi de so ra le win bo a ye chi de lo ma twat tin ne nya ma ma twat phu a mya chi a ye chi de no bla ba win win twat twa yin ba phet le ko si ma ba ma ma chan u ba phet lo le phaya shin ya tu ye blessing ko tu ka kwe de ကျွန်တော် တို့ တွေ က မသိ တဲ့ အကြောင်း မကာကွယ် ပဲ ਨੇ အဲ့ဒီလို ထွက် သွား အောင် လုပ် လိုက် တဲ့ အခါ တွေ အများကြီး ရှိ တဲ့ အတွက် ကြောင့် မှာ ဖြစ် လဲ နောက် ဆုံး ပြန် ပြီး တော့ ချုပ် လိုက် တဲ့ အခါ မှာ ကျွန်တော် တို့ စီမှာ minus ထွက် သွား တဲ့ အခါ တွေ အများကြီး ရှိ တယ် ဒါကြောင့် ညီ ကို မန္တရား တွေ နဲ့ ဆက်ဖို့ တဖို့ အတွက် နော် ဒါ ဖျား ရှင် ကို ကို က တက် တည် ပြ ခြင်း ဖြစ် တယ် ဖျား ရှင် ရဲ့ ကောင်း ကြီး မင်္ဂလာ ကို ကို ထိမ့် သိမ့် နိုင် ပါတယ် ဆို တာ ကို တက် တည် ပြ ခြင်း ဖြစ် တဲ့ အကြောင်း ကျွန်တော် တို့ သစ္စာ ရှိ ရှိ နဲ့ လုပ် ကြိုင် ပါ နော် အဲ့ဒီလို လုပ် ကြိုင် ပါ ဖြစ် လဲ ဖျား ရှင် ကို ကို ပို့ ပြီး တော့ ကောင်း ကြီး မင်္ဂလာ တွေ ဆက် ပြီး တော့ ချပ် ပေး ပါ ဖြစ် တယ် နောက် ဆုံး တစ် ခု ကတော့ ကောင်း ကြီး မင်္ဂလာ တွေ ဟာ ကျွန်တော် တို့ ဘယ်သူ တွေ က ပေး နိုင် လဲ ဆို တဲ့ ခါ မှာ မ ကောင်း တာ လုပ် ပြီး တော့ ချမ်း သာ နေ တဲ့ လူ တွေ စီ က ပတ်စံ ဟာ ပါ ဖြစ် လဲ ကျွန်တော် တို့ ယုံကြည် စု တွေ အတွက် လုပ် နေ တာ ဖြစ် တယ် ပြန် ပြီး တော့ ကြည့် မယ် ဆို ရင် เนาะ တုတ်တန် ချမ်း ခန်းကြီး 7322 တုတ်တန် ချမ်း 7322 မှာ သူ တော် ကောင်း တွေ တာ မြေ တို့ ဘု ဥစ္စာ အမွေ ဥစ္စာ ကို ခြံ ထား၏ အပြည့် ရှိ သော သူ၏ စီးစိမ် မူ က ဖြောင့်မတ် သော သူ တို့ အဖို့ သို ထား လျက် ရှိ ဆို တော့ ကျွန်တော် တို့ စဉ်း စား တဲ့ ခါ မှာ เนาะ မဟုတ် တာ လုပ် တဲ့ လူ တွေ ခြံ သာ သွား တယ် မဟုတ် မကောင်း တာ လုပ် တဲ့ လူ တွေ တိုး ပွား သွား တယ် အဲ့ဒီ လူ တွေ ကို ကြည့် လိုက် တဲ့ ခါ မှာ တခါ တခါ ကို က စိတ် တက်တောင် ကြာ เนาะ ကို က တော့ ဟုတ် တာ လုပ် တယ် မှန် တာ လုပ် တယ် ဒီလို ပဲ တည်ုံ ကန် ကန် နဲ့ နေရ တယ် ဟို လူ က မဟုတ် တာ လုပ် တယ် မမှန် ကန် တာ လုပ် တယ် တဖြည်းဖြည်း ယာဓူး တွေ တက် သွား တယ် တဖြည်းဖြည်း ဥစ္စာ စီးစိမ် တွေ တက် သွား တယ် တော့ တစ်ခါ တစ်ခါ မှာ စိတ် တက် ကြ တယ် အဲ့ဒီလို တွေ့ တဲ့ ခါ မှာ ဒီ ကျမ်း ပိုက် ကို တတိယ ပါ ဟို လူ မဟုတ် တာ လုပ် ပြီး တော့ ရှာ နေ တဲ့ ပတ်စံ ဘယ်သူ အတွက် လဲ ကျွန်တော် တို့ အတွက် ဖြစ် တယ် ကျွန်တော် တို့ ဖြောင်း မှတ် သော သူ တွေ ပါ ဖြစ် လဲ မဟုတ် တာ လုပ် ပြီး တော့ ရှာ ဆရာ မလို့ ဘူး မဟုတ် တာ လုပ် တဲ့ လူ ကမဟုတ် တာ လုပ် ပြီး ရှာ ပြီး တော့ ကျွန်တော် တို့ အတွက် သူ ခြံ ထား ခဲ့ ရ မှာ ဖြစ် တယ် ဒါ ကြောင့် မို့ เนาะ သူများ တွေ တိုး ပွား သွား တယ် မဟုတ် အထူး သဖြင့် မဟုတ် တဲ့ နီးလန်း နေ တဲ့ တိုး ပွား သွား တဲ့ လူ တွေ ကြီး ပွား သွား တဲ့ လူ တွေ ကို တွေ့ ရင် ဘာမှ เนาะ မကျေမနပ် မ ဖြစ် နဲ့ ဘာမှ တင်း ငယ် တဲ့ စိတ် မ ဖြစ် နဲ့ ဘာ ဖြစ် လို့ လဲ ဒီ လူ တွေ ဟာ ကျွန်တော် တို့ အတွက် အလုပ် လုပ် နေ တာ ဖြစ် တယ် သူတို့ အတွက် သူတို့ အလုပ် လုပ် နေ တာ မ ဟုတ် ဘူး သူတို့ အဲ့ဒီ အရာ တွေ အကောင် လုံး ဘာ ဖြစ် လဲ ချောင်း မတ် တဲ့ သူ တွေ စီ ကို ပြန် ရောက် လာ မယ် ဒါ ကြောင့် ညီ ကိုမန္တရား ညီ နဲ့ ဒီ အရာ တွေ เนาะ source of blessing ဒီ အရာ တွေ ကို ကျွန်တော် တို့ ကြည့် ပါ ဆို ကျွန်တော် တို့ တခါ တလေ ထင် တာ တော့ ကျွန်တော် တို့ အသက် တာ မှာ ဖခင် ကို ဆုတောင်း မယ် ဖခင် ပေး မယ် အဲ့ တနီးလန်း လောက် ပဲ ကျွန်တော် တို့ က စဉ်းစား နေ တဲ့ ခါ ကြတော့ ဘာ ဖြစ် လဲ အခုန နီးလန်း နေ ဖြစ် တဲ့ เนาะ တခြား သူ တွေ က နေ ပြီး တော့ ဖခင် ရှင် ကျွန်တော် တို့ ကို bless လုပ် ခြင်း တဲ့ အရာ တွေ ကျွန်တော် တို့ မ ရ လိုက် ဘူး ဆယ် ဖို့ တဖို့ အား ဖြင့် ဖခင် ရှင် ကျွန်တော် တို့ ကို เนาะ ကောင်း ကြီး ပေး မယ် အရာ တွေ ကို ကျွန်တော် တို့ မရ လိုက် ဘူး เนาะ သူများ တွေ ကို ပဲ မကျေမနပ် ဖြစ် နေ တဲ့ ခါ ကြတော့ ဘာ ဖြစ် လဲ တရား တဲ့ လူ တွေ ကြီး بوا တာ ကို ကြည့် ပြီး မကျေမနပ် ဖြစ် နေ တဲ့ အတွက် ကြောင့် ဘာ ဖြစ် လဲ အဲ့ဒီ လူ တွေ ရဲ့ စီး بوا ကျွန်တော် တို့ စီ ဝင် လာ ဖို့ မရ လိုက် တဲ့ ခါ တွေ လည်း အများ ကြီး ရှင် ရှိ မယ် ဒါ ကြောင့် ကျွန်တော် တို့ ကြည့် ပါ တော့ ဒီ ဟာ the source ပထမ တစ် ခု က ဖျား ရှင် ဇီက နေ လာ တယ် ဒုတိယ တစ် ခု က ဖျား ရှင် ကောင်း ကြီး ပေး ထား တဲ့ သူ တွေ နဲ့ ဆက် ဆံ ခြင်း အားဖြင့် အပေါင်း ဖော် ပြု ခြင်း အားဖြင့် လာ တယ် တတိယ တစ် ခု က တော့ ဘာ ဖြစ် လဲ ကျွန်တော် တို့ ကို ပေး ထား တဲ့ ကောင်း ကြီး မင်္ဂလာ ကို စ ပြီး တော့ site ချင်း အားဖြင့် ကျွန်တော် တို့ စီ ကို ကောင်း ကြီး မင်္ဂလာ လာ တယ် နောက် တစ် ခု က တော့ ဆယ် ဖို့ တစ် ဖို့ ကို မှန်မှန် ကျွန်တော် တို့ ထိန်း သိမ်း ခြင်း အားဖြင့် ဖျား ရှင် စီ ကို ပြန် လည် ပေး ခြင်း အားဖြင့် ကောင်း ကြီး မင်္ဂလာ တွေ လာ တယ် နောက် ဆုံး တစ် ခု က တော့ ဘာ ဖြစ် လဲ မကောင်း တဲ့ လူ တွေ ကြီး بوا ချမ်း သာ တဲ့ အရာ တွေ က ကျွန်တော် တို့ ဖြောင့်မတ် သူ တွေ အတွက် ဖြစ် တယ် ဆိုတော့ အဲ့ဒီ အရာ တွေ ရှိ တယ် ဒါ ကြောင့် ကျွန်တော် တို့
စိတ်ထဲမှာကောင်းကြီးမင်္ဂလာမရှိဘူးကောင်းကြီးမင်္ဂလာတိတ်မပြေဝါဘူးလို့စဉ်းစားနေတယ်ခံစားနေရတယ်ဆိုရင်ကြည့်ပါဘယ်အနေအထားတွေမှာကိုလက်ဟင်းနေတယ်လဲလက်ဟင်းနေတဲ့နေရာကိုကိုပြင်ပါပြင်လိုက်တာနဲ့ပါဖြစ်လဲဖះရှင်စီကကောင်းကြီးမင်္ဂလာပါဖြစ်လဲကိုယ့်စီကိုကြားရောက်လာမှာဖြစ်တယ်ဆိုတော့ဒါကောင်းကြီးမင်္ဂလာကျွန်တော်တို့ဘေကနေရနိုင်လဲဆိုတဲ့အရာတွေဆိုတော့ပထမတစ်
ကောင်းကြီးမင်္ဂလာတွေကိုမရလိုက်တဲ့အခါတွေအများကြီးရှိတယ်ဖះရှင်ကပြင်ဆင်ထားပြီးသားဖះရှင်ကမျိုးမျိုးเนาะကျွန်တော်တို့ဆူတောင်းတဲ့အခါမှာကျွန်တော်တို့စဉ်းစားတယ်အော်ဖះရှင်ဟိုကလည်းမပေးဒီကလည်းမပေးကျွန်တော်တို့ကောင်းကင်နိုင်ငံတော်ရောက်ရင်ကျွန်တော်တို့လည်း complain တော့လုံးမှာပါဖះကတော့တောင်းထားတာပါဖြစ်လို့မပေးလဲဆိုရင်ဖះရှင်ကလည်းပြန်ပြောမှာဖြစ်တယ်ဟိုဆရာကိုအသုံးပြုပြီးတော့နင့်ကိုကောင်းကြီးပေးလို့ငါစီစဉ်ထားတယ်အဲ့ဒီအပတ်မှာနင်ဖះเจ้าမသွားဘူးဖះဟိုလူကိုတုံပြီးတော့ကောင်းကြီးပေးကြလို့နင့်ကိုစီစဉ်ထားတယ်အဲ့ဒီနေ့မှာအဲ့လူနဲ့နင်ရံဖြစ်တယ်ဆိုတော့အဲ့လူမျိုးလေးတွေပေါ့လေเนาะဖះကကိုပြန်ပြီးတော့ရှင်းပြมาဖြစ်တယ်အဲ့
တစ်ခုပဲကိုတည်တယ်တခြားဘာမှမတည်ဘူးဆိုတဲ့အခါကျတော့ဖရာကပါဖြစ်လဲကိုကိုနီးမျိုးစုံနဲ့ကောင်းကြီးပေးပေးမယ်လဲပါဖြစ်လဲကိုမရလိုက်တဲ့အခါတွေအများကြီးရှိတယ်အဲ့ဒီလိုအခွင့်အရေးတွေမလွတ်အောင်ကျွန်တော်တို့တည်တည်ထားမှာဖြစ်တယ်ဆိုတော့ပထမဦးဆုံးကျွန်တော်တို့ကောင်းကြီးမင်္ဂလာကိုတော့တားဆီးတဲ့အရာတွေကိုကြည့်မယ်ဆိုရင်ပထမတစ်ခုကတော့ပါဖြစ်လဲမယုံကြည်ခြင်း unbelief နော်ရှင်မတဲအခန်းကြီး18:20မှာเนาะမုံညင်းစေကဲ့သို့ယုံကြည်ခြင်းကျွန်တော်တို့အချိန်ခံเนาะလူသားဖြစ်တဲ့တကြောင်ဘာဖြစ်လဲကျွန်တော်တို့မျက်စိကိုအသုံးပြုတယ်ကျွန်တော်တို့နားကိုအသုံးပြုတယ်ကျွန်တော်တို့စိတ်ကူးမှုကိုအသုံးပြုတယ်အခါကြတော့ဘာဖြစ်လဲအချိန်နေကိုကြည့်လိုက်ပြီးရင်ဟာဖះရှင်ကတော့ဒါမလုံးနိုင်ပါဘူးဒါမပေးနိုင်ပါဘူးဆိုပြီးတော့ဖះရှင်ကကိုယ့်အရှိမှာเนาะဘွားဘွားကြီးပေးဖို့ပြနေတယ်ပေးထားတောင်မှဘာဖြစ်လဲကိုကကြည်နေတာတော့ပေးမှာမဟုတ်ပါဘူးဆိုပြီးတော့ရှောင်သွားတဲ့အခါတွေပေးမှာမဟုတ်ပါဘူးဒါငါ့အတွက်လဲဟုတ်ချင်မှဟုတ်မှာပါဆိုပြီးတော့ထားခဲ့တဲ့အခါတွေအများကြီးရှိတယ်ဒါကြောင့်ကျွန်တော်တို့ကယုံကြည်ခြင်းရှိရမယ်ဘလို့ယုံကြည်ခြင်းမျိုးလဲကျွန်တော်တို့အတွက်အကောင်းဆုံးအရာကိုဖះရှင်ကပြင်ဆင်ထားပြီးပြီကျွန်တော်တို့ကိုပေးမယ်ဆိုတော့ယုံကြည်ခြင်းအပြင်အဲ့ဒီအရာကိုကျွန်တော်တို့အရှိမရောက်လာတဲ့ခါမှာပါဖြစ်လဲယုံကြည်စိတ်ချစွာနဲ့ယူဖို့အများကြီးအရေးကြီးတယ်ဖះရှင်ပေးထားပြီမဲ့ကိုယ်မှာယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်ငါအတွက်ဟုတ်ပါမဟုတ်ပါဘူးလို့ဖယ်သွားရင်လည်းပါဖြစ်လေကိုမရလိုက်တာပဲရှိမယ်အဲ့ဒီအချိန်မှာတီးတဲ့လူကပါဖြစ်လေယူသွားမှာဖြစ်တယ်ဒါကြောင့်ညီကိုမောင်နှမတွေနဲ့အများကြီးတတိထားပါကျွန်တော်တို့မှာယုံကြည်ခြင်းရှိရမယ်ဖယားရှင်ကကိုယ့်ကိုအကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ကိုအချိန်မရွေးယုံပါအချိန်နေကောင်းတိုင်းကောင်းနေတဲ့အချိန်မှာပဲမယုံပါနဲ့အချိန်နေဆိုးနေတဲ့အချိန်မှာလည်းယုံပါမျောလင်းချက်ကင်းမဲ့နေတဲ့အချိန်မှာလည်းယုံပါကိုထင်တယ်လို့မဖြစ်တဲ့အချိန်မှာလဲကျွန်တော်တို့ဘာဖြစ်လဲယုံပါအဲ့ဒီယုံကြည်ခြင်းရပါဖြစ်လဲကျွန်တော်တို့ကိုဖះရှင်စီကနေပြီးတော့ကောင်းကြီးမင်္ဂလာတွေစီကိုပို့ဆောင်ပေးมาဖြစ်တယ်ဆိုတော့ဖះရှင်စီကကောင်းကြီးမင်္ဂလာတွေကို limit လောက်တဲ့အရာပထမတစ်ခုကမယုံကြည်ခြင်းဒုတိယတစ်ခုကတော့ဖះရှင်စီကကောင်းကြီးမင်္ဂလာကို limit လောက်တဲ့အရာဘာဖြစ်လဲဆိုတဲ့အခါမှာ wrong association မှားယွင်းတဲ့သူတွေနဲ့ပေါင်းဖော်တဲ့အခါမှာဖះရှင်စီကလာတဲ့ blessing ကျွန်တော်တို့မရတဲ့အခါကြီးရှိတယ်။ကဘာဦးကျမ်း12:1မှာကြည့်တဲ့အခါမှာเนาะအာဗြဟံဖះရှင်ပြောတယ်။တင့်ကိုချိန်ဆသောသူကိုငါချိန်ဆမည်တဲ့။เนาะမကောင်းတဲ့သူတွေကိုဖះရှင်ကဘာဖြစ်လဲချိန်ဆမှာဖြစ်တယ်။အဲ့ဒီချိန်ဆရတဲ့လူနဲ့ကိုသွားပြီးတော့စီးပွားရေးလုပ်မိတယ်။အဲ့ဒီချိန်ဆခံရတဲ့ဂုံမကြီးအောက်မှာကိုအလုတ်သွားလုပ်မိတယ်ဆိုရင်လည်းဘာဖြစ်လဲ။အဲ့ဒီချိန်ဆတဲ့အရာကိုစီကိုဆက်လာတဲ့အခါတွေရှိတယ်။ဒါကြောင့်ကျွန်တော်တို့အထူးသဖြင့်အလုပ်တွေလျှောက်တဲ့အခါမှာအမြဲတမ်းအများကြီးသတိထားပါ။เนาะ internet ထဲဝင်လိုက်ရင်တော့ကျွန်တော်တို့သိတယ်ဒီ company ကဘယ်လောက်ခိုင်ပါတယ်ဒီ company ကဘယ်လောက်ကောင်းတယ် production ကဘယ်လောက်များတယ်။ကျွန်တော်တို့2007 market crash မှာ company အကောင်းကြီးတွေလုံးဝပျောက်သွားတဲ့ company တွေအများကြီးရှိတယ်။ဒါကြောင့်ဖះရှင်เนาะရဲ့လမ်းပြမှုကိုကျွန်တော်တို့ယူတဲ့အခါမှာအထူးသဖြင့်အဲ့လိုမျိုးပေါ့အလုတ်လောက်ကင်တဲ့အခါမှာเนาะအလုတ်ကအရေးကြီးတယ်ကျွန်တော်တို့အသက်ရှင်မှုအတွက်အလုတ်ကအရေးကြီးတယ်အလုတ်အရေးမကြီးပြောတာမဟုတ်အလုတ်ကအရေးကြီးဒါပေမဲ့ကိုလုတ်တဲ့အလုတ်ကဖះရှင်ကောင်းကြီးမင်္ဂလာဖြစ်ပွားနေတဲ့အလုတ်မှာကိုလုတ်ဖို့အရေးကြီးတယ်
belaupai company tete, belaupai financial balance macam macam. Ari company ya, perasaan kau ni mengalah pay ni resui, apa file? Tepi puala macam file. Ari company ya, belaupai kau, belaupai no balance kau ni. Ari company ya, perasaan change dah le luri, ocho ni le company file resui, apa file? Ari company tak macam jauh, jauh macam file. Jauh sangat macam file. Tapi jauh, jenar ruha. No association, berdua ni jenuh rupang pon ni le, bermalau lau ni le, berdua ni tengah jen thale, berdua ni mesu pon ni le, amya ji ye ji le, jenuh rupa, mayu ni, luar ni mesu pon ni le, mayu ni, komuni mah lau mi le, soin bapil le, cengzai cengah jenuh rupa si mayau me, jenuh si o jau dek hamap bapil le, perasaan pita le, kau ni mengla, jenuh rupa luar kuat bapa macam ni, tajam. จันโอรุเย่เนาะตุ้มยานเนี่ยปองเต็นสัตย์สัญญาจันโอรุด้วยก้าวหนีเมงละเช่นไหนเนาะมาอยู่ในดูเนี่ยปองเต็นสัตย์สามีเจียเลยแบบนี้เลยจันโอรุด้วยก้าวหนีเมงละเนี่ยเวรเอียร์เช่นไหนเนี่ยสุราวจันโอรุตีทายาเนี่ยแต่ที่อาจจะคุณเนี่ยเนาะพยายามเช่นเนี่ยเช่นนี่อเมียจีอเยจีเลยเดี๋ยวนะจันต้องเจ็บมาเดี๋ยวนะจันขันยิ่งต้องขันยิ่งเจ็บมา ข้าแต่งน้องมูยารู้ดีมิมิรู้เฉินซีก้าวเงี้ยงูก้าวเงี้ยเอาไหนจันซีเดียดีดีรู้ดีจู้จู้อาตัวเฉินซีพยายามเช่นเช่นข้าวจันโอรุสามบุอเมียจีรู้เลยพยายามเช่นก็บลัซเซมเป็นเจน่ามอบุดีเอลูกโกเล่โกโกลูกเซจเน่ดีเอลูกอาพินเล่โกโกก้าวหนีเมงลาเป็นเจเน่เจตนาบาเป็นเล่ ประการคำมาสนาสอบีรอพยายามเช่นเชิงมาสาวเมเนกูตัวลอยเดียข้าจารอบาเปล่าเช่นนี้เรียกกลงเสด็จมาลุกมาพิเศษเดบุกูด้วยอันนี้ข้าจารอบาเปล่ากางยาเมจ่าบาเปล่ากูด้วยมะกางพิจตัวเรียกขารีมีอาจิสีเลยถ้าสนาสอบีรอเวนวาระนอกจากนี้บาเปล่าสาวนะเนาะพยายามเช่นเชิงยาวเนบีข้ายาวเนบีสาวลูกพ่อเช่นนี้เรียกกูกงด้วยเนบีทำไมไม่บาเปล่าเข้ามาเข้าบ้านมาละ เช่นมาเช่นบ้ามาละสบิโรน่าอุนเนบิโรเวเนคามาอาเปล่าเลยกูย่าเมียอาชาดูจุดตัวเลยขาดิมีอาจิสีเลยอาชาดูย่าตัวเลยยาเลยมีอาจิสีเลยถ้าจำมาเปล่าเลยจันโอรุพยายามเช่นเนี่ยอาคาเนาะอาเช่นเนี่ยอาเชงูมีอาจิตรีทาวุลูเลยพยายามเช่นจันโอรุกูลูกพ่อเนาะอาจารย์มิวเนี่ยพี่อันนี้วิสัยมาเปล่าเลยสั่นเลยว่า พยาเสียงอากูกูพนันเลี้ยงสาวองค์ยิ่งเสมาอุลุบย้อยมาเปล่าเลยสาวมาพยาเสียงเฉียงเนี่ยเขามาสาวเนี่ยเขามาแบบนี้จันโอรุพยาเสียงปีท่าเลยเชฟผู้เจียนสีท่าเลยเกาหลีเมืองหลานเนี่ยวิ่งเลยขาดมีอาจิสีเลยนับจากนี้พยาเสียงเนี่ยเกาหลีเมืองหลานเนี่ยวิ่งเลยอยากคู่อารมณ์มิวสิกเจอร์นะก่อนอินทุกเนี่ย ก่อนอินทุดูที่อาจารย์ขันยิ่งกูชอบก่อนอินทุอวารัสจุดที่อาจารย์ขันยิ่งกูชอบมาอันนี้ไงจอมยูสิกูเจดอตุดีสบายอันนี้ไงได้เยี่ยมนี้มีอาสวะเจดอตุดีมีอาสวะเยี่ยมนี้เนาะจันโอรุพลาเจดเลยพ่อมามุติเลยจันโอรุว่ามีมีตัวกับปีโรเนาะมาเจ็บเนี่ยทายมาเปล่าเลย กูสิ่งกูยาวลามาไม่好不，明天的地差不多嘞，จันโอรุกูพยายามเช่นก้าวหนีเมงลาไปละ，慢慢的，จันโอรุกูไปละ，这张จันโอรุ对，จันโอรุ没打住对，喏，电脑对，钢筋皮的，大妹妹，啊，钱也没阿片，พยายามเช่นจันโอรุกูก้าวหนีไปละ，จันโอรุ地，十万地地里也赚不好不，จันโอรุกู啊，东西比较，จันโอรุ比那嘛西的路嘞。 เป็นน้ำมาเพียงเช่นมีดาวกุตันที่อาเช่นนี่เรื่องเรื่องกูมีดาบยาบุแต่ตีบยาบุจันโอรุกูปีเลยค่ะมีอาจิสีเลยทำไมเนี่ยจันโอรุว่าบาลูเลยสิเรื่องกามาเพียงเช่นเขาหนีเมงลาวยังอ๋องาตลาบสักกะลูงาเพียงเช่นเขาหนีเมงลาวยาวาลาสุบิโรทำไมเลยก็จะมาเวสุดท้ายเลยลงว่าทำมาขามุทำมาขานเนี่ยข้าจารุบาปีเลยเพียงเช่นทับปีโรจินเซนฮาร์เรียริกาหนีบิโรจันโอรุวิ่งเลยค่ะมีอาจิสีเลย จันโอรุตบ่าวเส้นลาจีไลน์เนาะจันโอรุพูดตาวมัวนี่พี่รอจ้าลาเลยตาวจ้าเย่เนาะจีไลน์แบบเป็นเลยตะเกียกูจีเลนเนตันเซนเนอันนั้นเลยเก่าเนชวนนี่บาลินเลยบามาไม่ใช่อันนี้ตาวจ้าเย่แบบเป็นเลยเส้นลาเลยเส้นลาพี่อันนี้ไม่ยากเลยค่ะมาแบบเป็นเลยอันนี้คู่เที่ยวกูจ้าวาเลยอันนี้อันยังแบบเป็นเลยพอเป่าไม่ใช่
down jay, Eddie, I never win. Eddie, down jay, but loud bear, no, down table, ma, gowner, ye pip, Eddie, down jay, Eddie, me, dear Emma, same, you know, I'm going to my yaw by my belly, Eddie, ye, they may jow, and Nantra lare, now lare, don't me out. Eddie, Louis, no, Piacin, I don't know, go, county pay, come, county surround, or passan, you have your amabu, Alon Barre, county menglare, pay, come. General Tema delivered Halomayao. Tare come up here, the Kadiama, General Rode, Midazu, then ordered a Macauna Yari Pitakari, Yai City. At then already betting Maguele Dilla, Chandare Camaguele, but Sam's Machida Maro, Sione, Josare, Mumulode, but Sam Let's see La Babile, where are you, who are Holo Lochene, Dilua di Alochene, Araupia. ဒီအတင်းတော့အဲ့လိုပတ်စံမစုထားဘဲနဲ့အဲ့လိုပဲမှန်မှန်မှန်လှူနေပါဖြစ်လေဒီတင်းတော့ကွဲမှာမဟုတ်ဘူးဘာဖြစ်လို့လဲအကောင်လုံးကဒီတိုင်းပဲအကောင်လုံးကျွတ်ကျွတ်ဆာဆာပဲဒါကြောင့်ဥပမာပြောပြတာပါเนาะဒါကြောင့်ကျွန်တော်တို့เนาะဖျားရှင်ကောင်းကြီးမင်္ဂလာတွေကိုစီကိုဝင်လာပြီဆိုရင်ကျေနပ်နှစ်သိမ့်မနေနဲ့ဟာငါလောက်တာမှန်လို့ငါဒီ ထပ်လို့တဲ့အဲဆိုးစေအကုန်မှန်လို့ငါတိတ်တော်လို့ဖျားရှင်ကောင်းကြီးမင်္ဂလာအပြားကြီးပေးတယ်အဲ့လောက်နဲ့ခြေနဲ့မနေနဲ့အဲ့ဒီကောင်းကြီးမင်္ဂလာတွေကိုဘေးနားမှာဆက်ပြီးတော့ထွက်စေပါဆက်ထွက်စေတာနဲ့တပြိုင်နက်ပါဖြစ်လေဖျားရှင်ကပို့ပြီးတော့ကောင်းတဲ့အရာတွေကိုထပ်ပြီးထည့်ပေးမယ်အဲ့ဒီအရာတွေကိုကိုယ်ကဆက်ပြီးတော့ပေးလိုက်မယ်ထပ်ပြီးတော့ထည့်ပေးမယ်เนาะအတက်တော်အရာဖျားရှ
ောင်းကြီးမင်္ဂလာအမြဲတမ်းကျွန်တော်တို့ဆီကနေပြီးတော့ flow ဖြစ်နေကိုလို့ရတယ်။အဲ့ဒီလိုမ flow မဖြစ်ဘူးဆိုရင်တော့ဘာဖြစ်လဲ။ကောင်းကြီးမင်္ဂလာရပ်တန့်သွားမှာဖြစ်တယ်။ဆိုတော့အမြဲတမ်းသတိထားပါ။တခါတည်းမှာတော့ကောင်းကြီးမင်္ဂလာတွေအမျိုးအများကြီးဝင်လာတယ်။ပြီးတော့တစ်ချိန်ကျတော့အကုန်လုံးရပ်သွားတယ်။ဘာဖြစ်မှမသိဘူး။လှုပ်တာတော့အကုန်လုံးအရင်တိုင်းမဲ့လှုပ်နေတာပဲ။အဲ့လိုအချိန်မျိုးမှာသတိထားပါ။အဲ့ဒီကောင်းကြီးမင်္ဂလာကိုကိုတယောက်တည်းကိုမိသားစုနော်ကိုအသင်းတော်ပဲတင်ထားလာအဲ့ဒီကောင်းကြီးမင်္ဂလာတွေကိုသွားတဲ့နဲ့နေရာတွေကိုကိုဆက်ပြီးတော့ပို့လာသွားစေလာစီးဆင်းစေတာဆိုတာကိုကျွန်တော်တို့အမြဲတမ်းသတိထားရမယ်ကျွန်တော်တို့ကောင်းကြီးမင်္ဂလာနဲ့ပတ်သက်လို့ပြောတဲ့အခါမှာကောင်းကြီးမင်္ဂလာကိုခံစားရပြီဆိုရင်ခံစားရတဲ့သူခံစားရတဲ့မိသားစုခံစားရတဲ့အသင်းတော်မှာတာဝန်ရှိတယ်အဲ့ဒီအရာကိုတာဝန်မဲ့စားနဲ့ကျွန်တော်တို့ခံစားရလို့မဖြစ်ဘူး။ကောင်းကြီးမင်္ဂလာများလာလေလေတာဝန်ကြီးလာလေလေဖြစ်တဲ့ pressure များလာလေလေဖြစ်တဲ့။ဒါကြောင့်မို့ကျွန်တော်တို့ဖះရှင်ကအဲ့ဒီအရာတွေကိုမပေးခင်မှာပါဖြစ်လေပြင်ဆင်မှုကိုသူအမြဲတမ်းလုပ်တယ်။မိမိကိုယ်တိုင်တူဦးစီမှာပြင်ဆင်မှုကိုလုပ်တဲ့အခါတွေရှိတယ်။မိသားစုအနေနဲ့ပြင်ဆင်မှုကိုလုပ်တဲ့အခါတွေရှိတယ်။အသင်းတော်အနေနဲ့ပြင်ဆင်မှုကိုလုပ်ခဲ့အရာတွေရှိတယ်။ကျွန်တော်တို့ယောမအခန်းကြီး9အခန်းငယ်3ကနေ9ယောမအခန်းကြီး9အခန်းငယ်3ကနေ9ထိုမြမကဆင်းဒုက္ခဆင်းရဲခြင်းကိုခံ၍ငါကြွားဝကြွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်တီးခန့်ခြင်းကိုပြုစုတတ်၏တီးခန့်ခြင်းသည်လည်းတက်တေထင်ရှားခြင်းကိုပြုစုတတ်၏တက်တေထင်ရှားခြင်းသည်လည်းမျှော်လင့်ခြင်းကိုပြုစုတတ်၏ထိုမြလည်းခြင်းသည်ဆက်ကြောက်စရာအကြောင်းနှင့်ကင်းလို၏ဖះရှင်ကကျွန်တော်တို့ဘွားတက်တာမို့အမြဲတမ်းပြင်ဆင်နေတယ်။ကောင်းကြီးသူများများပေးဖို့ပြင်ဆင်ထားလေလေကျွန်တော်တို့ဘွားတက်တာကိုများများပြင်ဆင်လေဖြစ်တယ်။ဘာဖြစ်လို့လဲ။နည်းနည်းပြင်ဆင်ထားတဲ့လူများများကောင်းကြီးရတဲ့ခါမှာမခံနိုင်ဘူး။ပျက်စီးစရာဖြစ်တယ်။ဘုံမတော်မထင်ရှားစရာဖြစ်တယ်။အဲ့ဒီအခါကျတော့ဘာဖြစ်လဲ။သူကပို့ပြီးတော့ပြင်ဆင်တယ်။တော့ကျွန်တော်တို့ဘွားတက်တာမှာတစ်ခါတည်းမှာတော့ပြင်ဆင်တဲ့အချိန်ကိုဖြတ်တန်းနေရတဲ့ခါမှာတအားစိတ်ညစ်စရာကောင်းတယ်။နော်ပြီးလဲမပြီးနိုင်ဘူးဘာမှလည်းအတီးအပွင့်ရလည်းမတွေ့ဘူးဒီပြဿနာကြီးပဲအချိန်တလဲလဲချိန်တလဲလဲဖြတ်နေရတယ်ကို့ဘေးနားကလူကြီးလိုက်တော့ဘာဖြစ်လဲဒီပြဿနာကိုသူနည်းနည်းလေးပဲဖြတ်သွားပြီးတော့ဘာဖြစ်လဲကြော်လွန်သွားတယ်အေးစစ်စစ်ဖြစ်သွားတယ်အဲ့ဒါတွေကိုကြည့်တဲ့ခါမှာတစ်ခါတစ်ခါမှာစိတ်ထက်ကြစရာတွေဖះကိုတန်တရားဖြစ်စရာတွေပေါ်လာလေးရှိတယ်ကျွန်တော်တို့သိရမှာကျွန်တော်တို့ဖြတ်တန်းတဲ့ခက်ခဲမှုဖြတ်တန်းနေရတဲ့ပြင်ဆင်မှုဟာကြာလေလေဖះရှင်ကကျွန်တော်တို့အတွက်ကြီးစွာသောအရာကိုနောက်ပိုင်းမှာပြင်ဆင်ထားရဆိုတာကျွန်တော်တို့သိရမယ်။ဒါပေမဲ့လူသားဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လဲ?မဆောက်နိုင်ဘူး။ဖះရှင်ပြင်ဆင်တဲ့အရာကိုလည်းမဆောက်နိုင်ဘူး။
พยาปิสินปินสินเนี่ยเฉยมาแล้วทุกข์ไม่ขันနိုင်มูไอ้นี่คาจารอบาเพลถั่วยะปอกเตမျိုးမျိုးชาเดพยาရှင်ปินสินหน้าในญามาไม่หนีတော့ตัตตาแม่เนี่ยอาฉินีก้าวเนลุตูเทนเนี่ยญาดิมาเปียงပြီးတော့ตွားได้คาจารอบาเพลพยาရှင်ปินสินละปู่ย่วยជីเม็ดแต่อย่าปู่ย่วยก้าวเนก้าวญีมิงลาดิเนี่ยเว้ยตွားได้คาดิแหละอเมียจีสิเดแล้วเจ้าญีโกมาไม่เนี่ยก้าวญีมิงลาเนี่ยทุกข์ซินเยเนี่ยစဉ်းစားလိုက်ရင်တော့ opposite ဖြစ်နေတယ်လို့ပဲဒါပေမဲ့ကျွန်တော်တို့သိရမှာကျွန်တော်တို့ပို့ပြီးတော့ဒုက္ခဆင်းရဲခြင်းခံရပါစေခံရရင်ပို့ပြီးတော့ဘုရားရှင်ရဲ့ပြင်ဆင်ခြင်းကိုခံရလေလေကျွန်တော်တို့ရဲ့အနာဂတ်မှာပို့ပြီးတော့ကြီးမားတဲ့ဘုရားရှင်ပြင်ဆင်မှုရှိတယ်ဆိုတော့ကျွန်တော်တို့သိရမယ်အဲ့ဒီအရာကိုကျွန်တော်တို့ကတကယ်ကိုတော့ဘုရားရှင်ကိုကိုးကွယ်ပြီးတော့ဘုရားရှင်စီကခွန်အားယူပြီးတော့ဖြတ်တယ်ဖြတ်ရမှာဖြစ်တယ်ဖြတ်လိုက်တဲ့အခါမှာဘာဖြစ်လဲဖះရှင်တတ်မှတ်ထားတဲ့အချိန်မှာသူပြင်ဆင်ထားတဲ့ကြီးမြတ်တဲ့ကောင်းကြီးမင်္ဂလာကြီးမြတ်တဲ့အရာဟာကျွန်တော်တို့ကိုရရှိမှာဖြစ်တယ်။အဲ့ဒီခရီးလမ်းကိုမဖြတ်ချင်မဲနဲ့တခြားကြီးနဲ့လောက်ရင်တော့ဘာဖြစ်လဲ။ကိုတခြားရောက်သွားမယ်ဖះရှင်ပြင်ဆင်ထားတဲ့အရာကိုရမှာမဟုတ်ဘူး။ဒါကြောင့်ညီကိုမောင်မိုက်ရင်ဒုက္ခဆင်းရဲခြင်းကိုခံတဲ့အခါမှာတီးခံပါ။ဖះရှင်ကိုယုံကြည်မှုရှိပါ။ဖះရှင်ကိုအားကိုးပါ။ဘာဖြစ်လို့လဲ။အဲ့ဒီအရာဟာဒုက္ခဆင်းရဲခြင်းကကိုကိုဖះရှင်ရဲ့ပို၍ကောင်းတဲ့ကောင်းကြီးမင်္ဂလာပို၍ကောင်းတဲ့ပန်းနိုင်အတွက်ဘုရားရှင်ပြင်ဆင်ထားတယ်။အဲ့ဒီအရာကိုမဖြတ်နိုင်တဲ့သူအတွက်ကဘာဖြစ်လဲ။ကောင်းကြီးမင်္ဂလာပို၍ကောင်းတဲ့ပန်းနိုင်ဟာရှိမှာမဟုတ်ဘူး။ဒါကြောင့်ဒုက္ခဆင်းရဲခြင်းရောက်တဲ့အခါမှာမထွက်သွားပါနဲ့။အဲ့ဒီဘုရားရှင်ထားတဲ့နေရာမှာကြံ့ကြံ့ခံပါဘုရားရှင်စီကနေခွန်အားယူပါဆက်လက်ပြီးတော့ဘုရားရှင်ရဲ့ပြင်ဆင်မှုကိုပြင်ဆင်ခံပါ။တတိထားရမယ်။နောက်တစ်ခုဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာကိုယ်စီကနေထွက်သွားနိုင်တဲ့အရာဘာဖြစ်လဲဝိညာဉ်ရေးရမှာမာနကြီးခြင်းတအားတည်ထားဖို့လိုတယ်ဘာဖြစ်လို့လဲကိုကဘုရားရှင်ကိုဆက်ကလာလေးလေးဘုရားရှင်နဲ့ပို့ပြီးတော့တော့နီးဆက်လာလေးလေးကိုရဲ့လောက်ကင်တဲ့အရာတွေမှာတော့တွေ့လာလေးလေးเนาะကျန်းလူတွေကျမ်းမာလာတယ်အတင်းတော်တွေကြီးပွားလာတယ်လူတွေပို့ပြီးတော့အချိုးပြူလာနိုင်တယ်အစောပိုင်းတော့အဲ့လောက်တွေ့တယ်နောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတဲ့အခါမှာငါဆုတောင်းလို့ဒီလူပျောက်သွားတာတခြားဆရာတွေလာဆူတောင်းတော့မပျောက်ဘူးเนาะငါသူ့ကိုဒီလိုလှုပ်လိုက်လို့เนาะသူဒီအခက်အခဲကနေထွက်သွားတာဆိုတဲ့အခါကျတော့မှန်ပါတယ်เนาะသူပထမသူ့ရဲ့စိတ်ရင်းကတော့အစောပိုင်းတော့မှန်တယ်နောက်ပိုင်းကျတော့ဘာဖြစ်လဲသူ့ရဲ့ဘုံနဲ့ဖះရဲ့ဘုံမှာရှင်လိုက်ရင်သူ့ရဲ့ဘုံကို तू ကပြင်းလာပြီငါလှုပ်လိုက်လို့ငါဆူတောင်းလိုက်လို့တမ်းမစဉ်းစားလိုက်ရင်တော့မမှားတယ်လို့ပဲเนาะဒါပေမဲ့ပါဖြစ်လေကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဟေရှာယ42:8ဟေရှာယ42မှာငါသည်ထာဝရဘုရားဖြစ်၏ထိုနာမသည်ငါ၏နာမဖြစ်၏ငါဘုံကိုအခြားသောသူအား၎င်းငါအတရေကိုယုတ်တုဆင်းတူအား၎င်းငါမပေးတဲ့တနည်းအားဖြင့်ပါဖြစ်လေဘုရားရှင်ကသူ့ရဲ့ဘုံတော်ကိုတခြားသူတွေကို तू ရှဲမလို့ဘူး तू လှုပ်နေတဲ့ကြမ်းမာခြင်း तू လှုပ်နေတဲ့ငြိမ်သက်ခြင်းဟာသူလှုပ်တာပဲဖြစ်တယ်ကျွန်တော်တို့တွေကဘာဖြစ်လဲသူရဲ့လှုပ်တဲ့အရာမှာအသုံးတော်ခံခြင်းသာဖြစ်တယ်ကျွန်တော်တို့လှုပ်နေတာမဟုတ်ဘူးသူ့အားဖြင့်ကျွန်တော်တို့ကိုခန္ဓာကိုအသုံးပြုပြီးတော့ကျွန်တော်တို့ပြောနိုင်ဆိုနိုင်တာကိုအသုံးပြုပြီးတော့လှုပ်နေတာမဟုတ်ဘူးသူ့တပါးတည်းတိုင်းလှုပ်နေတာအဲ့ဒါအများကြီးသတိထားဖို့လိုတယ်ကျွန်တော်တို့နော် ministry မှာပို့ပြီးတော့ပါဝင်လာလေးလေးအဲ့ဒီအရာတိတ်ပြီးတော့မတဲကွဲတော့ဘူးနော်အစောပိုင်းတော့ဟုတ်တယ်ဖះကိုတကယ်ကိုအားကိုးတယ်ဘာဖြစ်လို့လဲကိုကသိတယ်ကိုဖះဆုတောင်းရင်လည်းဖြစ်တဲ့အခါတွေပုံများတယ်ကိုသူများကိုကူရင်လည်းဘာဖြစ်လဲအကူမရောက်တဲ့အခါအကျိုးကျေးဇူးတွေဘာမှမတွေ့တဲ့အခါတွေပုံများတယ်အစောပိုင်းတော့ကိုကသိမ့်မသိဘူးဆိုတော့အခါကျတော့ဖះကိုပို့ပြီးတော့အားကိုးတယ်နောက်ပိုင်းကျတော့တော့ကိုလှုပ်လာတဲ့အရာတွေမှာအတီးအပွင့်တွေတွေ့လာတဲ့အခါကျတော့ဘာဖြစ်လဲငါဆုတောင်းလို့ငါလှုပ်လို့ငါပြောလို့ဆိုတော့အရာလေးတွေကတဖြည်းဖြည်းတက်လာတဲ့အခါမှာဘာဖြစ်လဲကိုရဲ့နာမကိုဖះရဲ့နာမထက်ပို့ပြီးတော့တင်လာတဲ့အခါမှာဘာဖြစ်လဲအကျိုးကျေးဇူးတွေနော်အကိုတဖြည်းဖြည်းနဲ့နေလာတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့တတိထားရမယ်။မှန်ပါတယ်ကျွန်တော်တို့ကိုဘုရားရှင်ကအသုံးပြုလာတော့ဖြစ်တယ်။ဒါပေမဲ့ပါဖြစ်လေဒီဘုံကဘုရားရှင်ရဲ့ဘုံပဲဖြစ်တယ်။ကျွန်တော်တို့တတ်လို့ကျွန်တော်တို့လောက်ကင်နိုင်လို့ကျွန်တော်တို့ဆက်ကပ်နေလို့ဖြစ်တာမဟုတ်ဘူး။ဘုရားရှင်ရဲ့ဘုံတော်သာလျှင်ဒီအရာကိုဖြစ်စေတယ်ဆိုတဲ့အရာကိုကျွန်တော်တို့အမြဲတမ်းတတိထားရမယ်။အဲ့ဒီလိုမထားနိုင်ဘူးဆိုရင်တော့ပါဖြစ်လေministry အမှန်နဲ့တက်တော့တက်လာမယ်နောက်ပိုင်းမှာပါပဲလေတဖြည်းဖြည်းပြန်ပြီးတော့ကြာသွားမှာကိုတွေ့ရတယ်ဒါကြောင့်တော့ဝိညာဉ်ရေးရ၌
มานาจีมุหาบาพิเลจนรู้เนี่ยพยาเสียงแย่เบลเซงแซบีโรเนาะมายาอ๋อตาสีเดียร์พี่นายเนี่ยสุราวจนรู้ด้วยอ่ะเนาะจนรู้เนี่ยเกาหลีเมืองลาวเวกว่าสิเดียร์ยาโรบาพิเลซาดามานะอเมริกันจนรู้จีนี่เดียร์จนรู้พยาจังไลน์เลยตุจีนี่เดียร์ เราเพียงจังไลน์เลยตุจีนี่เดียร์เอาลูกเตะเชียงมาเลยจีนี่เดียร์จันทร์สัปดาห์เชียงมาเลยจันทร์รู้อเมริกันจีนี่เดียร์จีเป็นงาเสียเนาะแต่มาดิสิเลียมาสั่งเป็นนี่จ้าล่ะเต็นโดยยันดูดีหูดอมานาดีเขาต่อเชียงเก่งเกิดตัวเป็ดดูโกมีอามีนี่หูเล่เล่ชาวพุทธเลี้ยสีซาดามานาก็จันทร์รู้อเมริกันจีนี่เดียร์ตุจันทร์รู้ลงในเราด้วยเดียร์จันทร์รู้พยาเสียงด้วยบลาสักกันในเราด้วยเดียร์ เพราะเราเอาเมียนาโกตุ้ยเนี่ยไอ้ยาโกต้องจูบีดอจันทร์รู้กูเบนี่เนี่ยเชฟเชียมาเลยจันทร์รู้เอเวชิงกูนั่นนั่นเลยรวยก็เอาบลูเลวมาเลยจันทร์รู้เอลูกสาวมึงกูนั่นนั่นเลยมัธยาเอาบลูนี่เนี่ยเลวมาเลยตุ้ยเมียนันจีนี่เลยจันทร์รู้เมียนันตีท่ามาจันทร์รู้จูซานี่เลยเชียมาจันทร์รู้เมียนันตีท่าเลยบาปิโลเลยกูว่าจูบามีดอลลูนี่อะแต่เป็นแม่กูเอาเมียมึงเทกูยาวลายเลยข้ามา เนาะเต้นเนาะตาจีลาเรียกข้ามาเนาะฟันนี่ตาเก้าลาเรียกข้ามาเพื่อเลยกว่านั่นนั่นเลยดีอยู่ลาเลยอาจารย์เราโก้ที่มาทารอไอ้ที่เชียงมาบ้าเพื่อเลยซาดังเวมีโรโก้โก้น้ำเชื่อเดอเต้นโก้น้ำเชื่อเดมีตาสูโก้น้ำเชื่อตาเลยอเมียจีสีเลยถ้าเชียงมาเพื่อเลยจันทร์รู้อเมียรันตีทายาไหมโก้วิญญาณมาดีเลวแบบเชื่อโก้วิญญาณมาดีเลวแบบเชื่อซาดังอเมียรันจีนี่เลย กูดีเลเวลในดีโอชาบุดีเลเวลในดีโอชาบุตัวเมียนั้นเส้นสายนี่เลยเมียนั้นติดตามเองดีลูกเว้กูพยายามเก่งยิ่งเมืองละเดี๋ยวเราไปทาร์เลยไอเดียในวิดีโอเดี๋ยวเราแกงจ้าวบ้าบุตัวเมียนั้นจีนี่เลยดีอยากกูมากากวยนายมูส่วนบาปเลยพยายามไปทาร์เลยเก่งยิ่งเมืองละพยายามเสียช่อชารามบุซาดานยอดบ้านเราไล่เด็กเข้ามาบาปเลยกูเนี่ยเก่งรถเด็กขายมียาจีสีเลย แต่จังจนรู้เกาหลีเมืองลาวก็ยาอยู่ทั้งพวกเลยยี่จีเลยพยายามไปทาร์เลยเกาหลีเมืองลาวก็กู้สิมาเสบีรอชีเอาลูกพูเลยยี่จีเลยส่วนตัดที่อาบายนี่เนี่ยเนาะเกาหลีเมืองลาวเกาหลีเมืองลาวลูกโยร่าติดมีอะไรสุดท้ายเขาจะรอจนรู้เส้นทางเกาหลีเมืองลาวส่วนปัตภาวเส้นทางเลยก็แทนลูกกางเอาชีโบตัวเต็มพวกไอ้ที่อยากได้ก็เป็นเส้นทางเลยมีอาเป็นเส้นทางเลยสิเลยเกาหลีเมืองลาวลูกโยร่าเข้ามาก็แทนจีเบมโห ปัทมาร์คูจันนโรโกขานาจันนโรโกขานาก็เจ้ามาจริงๆเกาหลีเมืองลาพี่เลยก็ที่มาชี้เรื่องลูดรอมยามยานเนาะจันยามมาพี่เนี่ยจะเจ้าเต็มตีอยู่เนาะลาเรทไทยเนี่ยมียาสองพี่มาพี่เลยเจ้าฮอร์จายเนี่ยขานาลาเนี่ยยาวลาเล่าไปพี่เลยเนาะจันนโรนั่งห้องนี่ตัวจีบาเซียวนี่มาตัวจีบามาไทยเนี่ยลูดมียาจีบาตัวรถไทยเนี่ยออนเนี่ยเลยนาเลย มาเอ็นไหนเนี่ยรู้เลยมีใครเว้ยเอ็นไรแต่เนี่ยบาปเลยตัวเจ้าก็มาชี้เลยอนาบอมาตัวพี่มีเลยมาเอ็นไหนมึงอ๋อเนี่ยเลยเกาหลีเมืองลาลูกโยเรคามาภาษาแท้จันนโรเวกูขนาดเจ้ามาจริงไอ้ยาเลยเกาหลีเมืองลาพี่เลยภาษาใหญ่เนาะจันนโรอ่ะตีทาร์เลยบาปเลยเลยส่วนจ้าลูเลยยาเลยจีลูเลยยาเลยทั้งตอนนั้นเลยจันนโรตีเลยเนาะจันนโรกูขนาดเกาหลีเมืองลาจันนโรตีตีมาเท้าเนี่ยนั่นนี่เลย ทีวีฉันคุยไปคุยไทยมีด้วยจีนเลยมันแน่ใจเราไปเลยไอ้ยามว่าไอ้เช่นเนี่ยไปเลยก็ฟีเต้าเต้าเต้าก็ฟีเต้าเดี๋ยวมีอะไรเต้าเลยนั่นเราว่าเขาหน้ามีอะไรมีอะไรเราก็ว่าเช่นน่ะอ๋ออาชีลาวีปู่วิโดอัลลูลูนายมีเต็มใจเอาไปเลยฮาร์ดแท็กยาเลยเซลล์ยาวเดชเนลูเลชเนลตีเดลูเลตีเลยเนาะดาพยาสิ่งกูขนาดมาจำมาจินสุเรกาวนิเมงลาโกปีราเราโกว่ามาเทิงเทิงจะเด็กขามา อ่ะต้องมาพิจารณาเด็กขามาว่าเป็นไรไอ้เกาหลีเมืองล่ะกูเสียนี่ชอบตอนแรกชอบตอนไหนเนี่ยทุกที่อาจจะคือเส้นเนี่ยเป็นแต่เด็กเกาหลีเมืองล่ะเนาะจันนโรยงจีดูเลยมามาเลยแต่เนี่ยเราเนาะแค่เคยเรื่อยๆแม้พิจารณาเรื่อยๆแม้นิบังส่งในเลยพิเศษเกเรทำไมไม่มาเป็นไรเนี่ยพยายามจะคุยเองไอ้พิจารณาเลยกูเนี่ยดูเราเรื่อยๆเลยไอ้มาพิจารณาเอง เอ้ยลมยาวดีนี่พี่เคยอะไรเดียวเสบีรอเส้นด้านนี่เลย
nhìn thấy chim mới xíu, nãy phải là đi biết tân áo, biết mà tuổi áo, đi biết tân áo, cho luôn mà, bự luôn mà lấy số bì đồ bắp bê lấy, tay nhà luôn sinh ra này à đấy, mà ai nói mà, xây chân đá chân, nó cao mà rồi ai biểu chân, ai đi giờ đi à đấy, cao như mình làm chết đấy, ai đi cao như mình làm thì cho nó luôn mà thấy thấy như này bắp bê lấy, cho nó luôn gì cả này, biểu toàn này này. Chém mà yêu biểu đoạn này, phía trên bị thay để cao như mình làm chuẩn bị mẹ, cho nó rút đi thay mẹ. Cố khả năng mà bị thay để cao như mình là, cho nó rút xây mà bị thay để cao như mình là. Tất cả đều khoa bảo phê là relationship, cho nó rút ra bảo phê là lưu ra, ở phía ngoài này này à. Khúc nói, đi mà Sunday tất cả tuổi, nó tên mà đi đào, cho nó rút lưu ở yêu này mà phát chi bảo. Tất cả đều tên này bảo vệ sao này là đi đào. Tất cả đều mì ra dù à, telephone lên tất cả khóa vô vào sao này ra. Mình đã dù lấy mà khóa vô. Lá này chỉ mà khóa ra lưu đi. Mình hả chí xí đấy. Lá này chỉ bí đồ, tỏa bí đồ. Nó mà tôi ra lưu đi. Mình bà đi. Mình hả chí xí đấy. Bíó chả nà. Cho nó rõ khu tế áo này tế áo. Nhìn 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 giá bíó á ra. Phải lê á ra. Nó. Tụi mình bíó rẻ khá mà cô bíó á ra. Tụi mình tìm xây mà chán đá rẻ khá mà cô nít tìm hù bí á ra. Hả đi ý giá lấy bà phê lấy. Cao nhìn mình là bếp chết đấy. Ari ya go ko ma thain thain mu so yin le ba phi le taim ma cha bu pyao twa ma phit de da chaung chano lu titi tha me relation now tiao ne tiao set twe mu ma le kaung ni mengla now a ye ji song ara ba phi le win nyin ye ya ma kaung ni mengla chano lu win nyin ye ya ma thu ta phye lu myao chin no chano lu mwe la de kha ma a phit ta ya chaung ye ao ma ni ni ya de khritor ye a twe ro a phye ka rai no nai chano lu wa lu myao chin ya de mman ma de lúc nào chuyện gì đấy, à còn luôn lâu bị gặp chuyện đấy. Tại vì mấy anh cái ông như mình là cô, thì mà tham bên này, ta cha nguyên nhân, ao mà cô anh nguyên nhân này này, sát tuổi này, lâu sau này, nó cô si hoa đấy ao, phải ao cô suy đau mà sa, ta cha ni lên này này, nó bảo mà lúc giờ này nó chết lên này, ao lên này, cao lên này, mà cao lên này, lâu sau mà suy mà phải lên. Cô ấy nguyên nhân à, mà cái gì cũng như vậy đó. Tại vì mấy cái phía bên này, ta cha nguyên nhân ao cô nguyên đó đấy, cái mà. Phía xem bị thay để cao như mình lại, để phê bê cố gì mà thoát tòa để khai, em nhà gì xí đấy, em nhà gì thì thay à mày. Cố khai nào mà bị thay để cao như mình là, xây mà bị thay để cao như mình là, tu này tu sát sanh nhân này bị thay để cao như mình là, thu tập hiện nguyên nhân là cao như mình là, ấy đi cao như mình là lê gu, em nhớ là cao này mà thà vào, ấy đi cao như mình là lê bài mà thoát tòa ông này bà phê lấy, em nhớ là chuẩn rồi, tự đi thà vào, rồi. Chúng nó rất cao như mình là đi, anh đi cao như mình là đi, bao nhiêu lúc chúng nó rất gù, bây giờ thì lấy số nào chúng nó rất, nào sau mai này này, sinh ra cha mà biết đấy. Reason for blessing, số đó, anh đi cao như mình là đi, chúng nó rất bao nhiêu bây giờ lấy số đó, sáu lần sáu sáu con này, sáu lần sáu sáu con này mà chúng nó rất cao ngon tuyệt vời. Bây giờ thì khi này chúng nó rất gù, từ nay trên, ví dụ là sẽ sử dụng phim, cao chi bảy vị, miễn là đối với lên ngô. Lúc xảy ra mùa bà xảy ra. Thu tố tố á phía, mẹ dì đá rô đi, mù rô đô gô tì yuê, khát tên lưu miêu, khát tên đó lưu miêu rô đi, kê tên đó mù chín chê dù rô gô, khán yá chá bà xảy ra. Ô phía tắc khen, lưu miá rô đi, gô rô gô chí mòn chá bà xảy ra. Lưu miá á bão rô đi, gô rô gô chí mòn chá bà xảy ra. Lưu miêu miêu rô đi, vã miá yuê, xin lãng giá tì chín sô chá bà xảy ra. Cô rô đi lưu rô gô phía mạng xóa tế á xì yên vệ, nhờ dì bà mạ xì đò lưu miô rô gô chán đà bê rô mù nì. Ô phía tắc khen, lưu miá rô đi cô rô gô chì mạng giá bà xì đò, lưu miá bán rô đi cô rô gô chì mạng giá bà xì đò. Nhờ dì mì mì bà nà gô bê yê, phía tắc khen đi hù đò, ngà rô yì, phía tắc khen đi ngà rô gô cao nhì bê rô mù yì. Phía tắc khen đi ngà rô gô cao nhì bê rô mù ưu mì, nhờ dì xôn tài áo, nhờ dì xôn bán rô đồ đi, phía tắc khen ngô cháu yên giá lệ mì. So, ở đây mà, phát triển đề khả mà, cho nó rô gô cao nhìn mình là bê ra, cho nó rô tất tất tà tà nì nè mô bê ra mô bù. Cho nó rô lưu thiên chí vô bê ra mô bù. Cho nó rô mì thà dù bố bí rô chán thà vô, cho nó rô ở tên nó bố bí rô chí vô, phía xin cao nhìn bê ra mô bù. Phía xin cao nhìn bê ra, chí mẹ xin, bà thamá tư khu bà phê lê. Phía xin yên, nì lãng ngô cho nó rô tì vô bê ra. Phía xin ha, tu bà lô lâu đẹp phía phía tế. Bè ní nè tu lâu lê xì đẹp phía phía tế. Tu bè ní nè u sang lê xì đẹp phía phía tế. Tên ní áp nhìn chân nô rô bà mà lô bèo nô. Phía xin ha, thà u, chân nô rô bò tì vô tuệ. Phía xin ha, cao nhì bè ra phía tế.
ตัวถ้ากูปูตีเลยเลยแบบนี้เลยจันโอรุเอ๋บัวแต่ตามมาก้าวจีเนี่ยพี่ว่าเลยแต่ตามพี่ลาเลยโซก้าวจีเมงลาแบบนี้เลยประเสริฐเนาะรีเซนมาเหรอดาวจันโอรุที่ยามเลยปัจจุบันคือจันโอรุกับก้าวจีเป็นอะไรพยายามอย่างตัวเองนี่แหละกูตีบุจุดที่อาจจะคุยแบบนี้เลยลูกป้าวโดนเกิดยินเจือสุดเราคุยกันยังบุ จันโอรุก้าวจีเมงลาจันโอรุมีดาวจูจันโอรุเต้นอดคู่อดแปะเป้วันนี้เยี่ยมมาจีทวบุมเหรอบุลูอปาวโนว่าพยาสิ่งเกิดเนี่ยเด็ดเด่นกูจ้าบุเกิดเนี่ยกูขันไหนมูอดแปะแบบนี้จันโอรุกูก้าวจีเมงลาปีเลยสุดเราจันโอรุตียามเองแต่ที่อาจจะคือพยาสิ่งจันโอรุกูแบบนี้ก้าวจีเมงลาปีเลยสุดเลยค่ะมาพยาสิ่งกูชิมวันเสียพิพูดด้วยจันโอรุกูก้าวจีเมงลาปีทาราอดด้วยเลย นักสงฆ์ที่เช่นนี้เนี่ยพยาสิ่งจันโอรุกูพระเจ้าก้าวหนีเมงลาปีเลยส่วนมีจีส่งอปาวโนดีพยาธิคิงกูเจ้ายุนจาริมีที่ก้าวหนีเมงลาเรกูจีเชียนพี่พยาสิ่งก้าวมีเชิงกูดูริยาตีบีโรพยาสิ่งกูเจ้ายุนผู้ตัวพระพิเลจันโอรุกูก้าวหนีเมงลาปีรับเชื่อแต่เจ้าจะมาชี้เลยนี่กูมองมารีนี่เนี่ยเบเชนิมิวบาเวชิชิ ก็เบเชนี่ยาวเลยเนาะจะช่วยอะไรกูกูเก่าเนี่ยเชนี่มาเก่าเนี่ยแกเก่าหนี้เมงลาดูกูยานี่เดี๋ยวลูกเทนี่ลูเรศีไปไหมจะช่วยอะไรลูมาเทมูเก่าหนี้เมงลาเนี่ยพาพี่ลูกคู่บิดคู่หวยกว่านี่อะไรจะคู่บิดคู่ลูกตัวนี่อะไรลูกข้างซ้ายนี่อะไรส่วนคู่จะน้องพี่เรจารีกูตัดที่ยาบ้าพี่อาเซียนยี่กูมาโนมาดีกูเก่าหนี้ไปจริงเลย ถ้าจำมุจโนรัวอันนี้ก้าวหนีเมงลาดีกูเบิกานี่ลาเลยลาเร่พยาสิ่งเป้แม่นีแลนี่อาลงมุจโนรัวมีนะตรีสิสิเนจีเนียเมอันนี้เป้ท่าเร่ก้าวหนีเมงลาดีทวบตัวไหนเนี่ยนีแลนี่กูเลยแบบนี้เลยจโนรัวมีนะตรีสิสิเนจีเนียเมอันนี้ลูกจีเร่ขามาลูเร่พยาสิ่งกูปูตีลาเมจโนรัวบัวแต่ตาตัวชิมันจะพิลาเมเกิดยินตัดหิงกูลูเร่ปูบีโรจายาเม เกิดยินเย่จูเซกูปูบีโรขยามเองน้าสมมาแบบนี้เลยลูดารีอาลงมาพยาสิงกูเจ้ายมเวพิลาเลยไหมขณะนี้สุดท้ายเอาพอพิจารณ์เช่นตัวเจสุเจนเนี่ยพยาสิงจันโอรุบัวแต่ตามมาปีทาร์เก้าหนีเมงลาเมียวเมียวสวาสีเดอเลมิทามีเดอคาริเมียจิสีเดแต่โมมิทามีเดอคาริเมียจิสีเดลวยตงซาพิมีเดคาริเมียจิสีบาร์เดพอพิจารณ์เก้ ทบทวนก็สุดท้ายมั้งจันโอรุดีเนียสาบิโรจันโอรุเดียพยาเสียงปีทาร์เก้าหนีเมงลาดีกูอาลงตัวเจนี่เนี่ยตลกเอามีดาจูนี่เนี่ยตลกเอาเต้นอันนี่เนี่ยตลกเอายาจูนัยน่าดูเลยพิเศษออกมาพยาเสียงเก้าหนีเมงลาดีเนี่ยเวกว่าไม่เสียไม่ยาดีอาลงจันโอรุว่าเชนัยมาตัดที่สิสิเนี่ยสังปีโรที่ขันเจนปีโรที่ยาดีกูตัดที่สิสิเนี่ย กว่าในนอตูดูสิพิเศษออกมาพยาเสียงปีทาร์เก้าหนีเมงลาอาเพียจันโอรุรีฮะพยาเสียงตัวอันเล่พยาเสียงปีทาร์เก้าเจ็ดเจ็ดตัวเองโอ้แต่ชาดูเรตีนัยเอาพอสาวในนอตูดูสิพิเศษออกมาบ้างมีเจ้าแต่บารีโตตะเคียนพระโตยนามารูอาเพียสุดดาวมาอี